ကိုဟိုဘဘဦးတင်ဦးကတော့တော်တော်ပဲပြည့်ပြည့်စုံစုံကျူစုပြီးပါပြီအဲ့တော့ကျမကတော့နည်းနည်းတခြားနည်းနဲ့ကျူစုပြစီအားလုံးပြန်ပြီးတော့အလုတ်လုတ်လာမယ်ဆိုလို့ကျူစုပါတယ်ဆိုကျမကဒီလိုပဲဆိုလို့ဒီမှာဆိုလို့ရှိရင်အရှင်သံဃာတော်များများလည်းရှိပါတယ်တခြားလူငယ်တွေရောလူကြီးတွေရောမျိုးသမီးတွေရောမျိုးသားတွေရောအားလုံးရှိတယ်အားလုံးဟာကိုယ့်နေရာကိုယ့်နေရာနေပြီးတော့ကျမတို့အားလုံးတောင်းတနေတဲ့ဒီမိုကရေစီပန်းနိုင်ကိုရောက်အောင်လို့ဆက်လက်ပြီးတော့လုပ်သွားမယ်ဆိုတာကိုကျမယုံကြည်ပါတယ်အဲ့တော့အခုဘဘပြောသွားတဲ့အထက်မှာကျမတို့အခုဒီနေ့ဟာပေါ့နော်ယုံကြည်ချက်ကြောင့်အချင်းကြသူများပြန်လဲပြီးတော့လွတ်မြောက်လာတဲ့အခါကိုကျမတို့ကြိုးစားတာပါအဲ့တော့ကျမကတော့အဓိကထားပြီးတော့ပြောချင်တာဟာယုံကြည်ချက်ဆိုတာဘာလဲလွတ်မြောက်ပြဆိုတာဘာလဲဒီနှစ်ခုကိုကျမဟိုမိမောင်းထုတ်ပြီးတော့ပြောချင်ပါတယ်ယုံကြည်ချက်ကျမတို့ကနိုင်ငံရေးလုပ်တယ်ဆိုတာယုံကြည်ချက်နဲ့လုပ်ရမယ်ခံစားချက်နဲ့မလုပ်ရဘူးဒါကြောင့်မလို့ယုံကြည်ချက်နဲ့ခံစားချက်နဲ့မတူဘူးဆိုတာကျမတို့နားလည်ဖို့လိုပါတယ်အဲ့တော့ယုံကြည်ချက်ဆိုတာဟာအခြေခံကဘာလဲဆိုတော့အမှန်တရားပဲကိုမှန်ကန်တယ်လို့ထင်တာကိုကိုယုံကြည်တယ်ဥပမာဆိုလို့ရှိရင်ကဘာကြီးကလုံးနေတယ်ဆိုတာယုံကြည်တယ်ဆိုတာကိုမှန်တယ်လို့ထင်လို့ပေါ့ဒါကတော့အာလုံနာတယ်တဲ့ကိစ္စပြောတာပါဒီသိပ္ပံကြီးကတစ်ချိန်တစ်ခါတုန်းကတော့ကဘာကြီးကပြားတယ်ဆိုပြီးတော့လူတွေကယုံကြည်ကြတယ်လုံးတယ်လို့ဆိုတော့ပြောတဲ့လူတွေကအယူဆိုပြီးတော့လက်ညှိုးထိုးကြတယ်နောက်ပြီးတော့တချို့ဆိုလို့ရှိရင်တချို့အနောက်တိုင်းနိုင်ငံတွေမှာဆိုလို့ရှိရင်ဒီအပြားကိုအလုံးလို့ပြောအောင်ကမလားဆိုပြီးတော့အကျဉ်းချခံရတာတွေပါတယ်နှိမ့်ဆက်ခံရတာတွေပါတယ်သိပ္ပံပညာရှင်ကြီးတွေတောင်မှရှိခဲ့တယ်အဲ့တော့ယုံကြည်ချက်ဆိုတာအမှန်ကိုကိုမှန်နေလို့ထင်တဲ့ကိစ္စကိုဆွဲဆွဲမြဲမြဲခြံထားတာဟာဒါယုံကြည်ချက်ပါပဲအဲ့တော့ကိုမှန်ကန်တဲ့ကိစ္စကိုဆိုတာဆွဲဆွဲမြဲမြဲကိုခြံထားရမယ်မှန်မှန်သိရတဲ့အတိုင်းမှန်တယ်လို့ယုံကြည်ရတဲ့အတိုင်းဆွဲဆွဲမြဲမြဲမခြံထားဘူးဆိုလို့ရှိရင်ကိုလက်ပြာကိုကိုဘလို့ပြန်ပြီးတော့ရင်ဆိုင်ပါလေဒီဘဝမှာအဲ့တော့တစ်ဆက်တည်းပြောရမယ်ဆိုရင်လွတ်မြောက်တယ်ဆိုတာဘာလဲဆိုတာဟာကိုလက်ပြာလွတ်မြောက်ခြင်းပဲတကယ်ကိုလက်ပြာမလုံတဲ့အလုပ်ကိုလုပ်မယ်ဆိုလို့ရှိရင်အချင်းထောင်ထဲမှာပဲဖြစ်စေအချင်းထောင်အပြင်မှာပဲဖြစ်စေတကယ်လွတ်မြောက်တယ်ဆိုတာမရှိနိုင်ဘူးအဲ့တော့တကယ်လွတ်မြောက်ဖို့ကိုယ့်ရဲ့လက်ပြာတန်းရမယ်ကိုယ့်ရဲ့လက်ပြာလွတ်မြောက်ရမယ်ကိုယ့်ရဲ့လက်ပြာဘယ်အရေးအောင်မှမရှိရဘူးငါလက်ပြာတန်းတန်းနဲ့ငါမှန်နေတဲ့ကိစ္စကိုငါလုပ်နေတယ်လုပ်လဲလုပ်ခဲ့တယ်နောင်လဲဆက်ပြီးတော့လုပ်သွားမယ်ဆိုတဲ့အဲ့ဒီလိုစိတ်ထားမျိုးနဲ့ကျမတို့ကျမတို့ရဲ့ရဲဘော်ရဲဘက်များအားလုံးဟာခြိတော့ခြိတက်သွားနိုင်မယ်ဆိုလို့ရှိရင်မလွဲမသွေကျမတို့လူချင်းနဲ့ပေါင်းတိုင်မှာရောက်မှာပါအဲ့ဒီဟာတော့တကယ်ကိုဆွဲဆွဲမြဲမြဲယုံကြည်ကြပါတန်တရားလုံးဝမရှိပါဘူးကိုယ့်ဘက်ကမှန်မှလည်းအမှန်တရားကကိုယ့်ဘက်မှာယက်တည်မှာအမှန်တရားကကိုယ့်ဘက်မှာယက်တည်ပြီဆိုလို့ရှိရင်တော့အောင်မြင်ဖို့ပဲဖြစ်ပါတယ်နောက်ပြီးတော့ကျမတို့ပြည်သူတွေကိုဘယ်နိုင်ငံမယ်ဘာဖြစ်ဖြစ်ဖြစ်တာမန်ပြည်သူတွေကိုဘယ်တော့မှရှော့မတက်ပါဘူး။တာမန်ပြည်သူတွေဆိုတာကိုထင်တာနဲ့အများကြီးသိပါလေ။တချို့တွေကပြောတယ်ပေါ့နော်။ဗမာပြည်သူပြည်သားတွေကဗမာနိုင်ငံသူနိုင်ငံသားတွေကနိုင်ငံရေးနားမလည်ဘူး။ဒါဟိုတနည်းတစ်ဖက်ကနေကြည့်ရင်လည်းဟုတ်နိုင်ပါတယ်။သူတို့ဟိုပလေတိုလည်းမသိဘူး၊အရစ္စတိုတယ်လည်းမသိဘူးဒီလိုဟာမျိုးဖြစ်နိုင်ပါလေ။ဟိုနိုင်ငံရေးဝေါ်ဟာရတွေလည်းမကျွမ်းကျင်တာဖြစ်နိုင်ပါလေ။ဒါပေမဲ့ဘယ်သူဟာဖြောင့်မတ်တယ်ဆိုတာသူတို့သိတယ်။ဘယ်သူကိုသူတို့ယုံကြည်ရမယ်ဆိုတာသူတို့သိတယ်။ဘယ်သူ့ကိုသူတို့တံပိုးထားရမယ်ဆိုတာသိတယ်အဲ့ဒီလောက်သိပြီဆိုရင်ဒါနိုင်ငံရေးအများကြီးနားတယ်တယ်လို့ကျမတို့သတ်မှတ်ရမယ်ဘာဖြစ်လို့လဲဆိုတော့နိုင်ငံတစ်နိုင်ငံတွတ်တက်ဖို့ဆိုတာဟာဒီနိုင်ငံကိုဥဆောင်တဲ့သူများဟာဖြောင့်မတ်ရမယ်အာကိုသင့်တဲ့သူများဖြစ်ရမယ်လုံမြေကံရေးပြည့်စုံတဲ့သူများဖြစ်ရမယ်အဲ့ဒါကိုပြည်သူပြည်သားတွေကသိတယ်ဒီလောက်သိပြီဆိုလို့ရှိရင်ကျမတို့ရဲ့ပြည်သူပြည်သားတွေဟာနိုင်ငံရေးအတော်နားလည်ပြီလို့ကျမတို့ဒီလိုပဲယူဆရမယ်ဒါရမလို့အခုပြန်ပြီးတော့လွတ်လာတဲ့လူတွေကိုကျမကကြိုးဆိုတဲ့နေရာမှာအလုတ်ပြန်လုပ်ဖို့ရောက်လာလို့ကြိုးဆိုပါတယ်ဆိုတဲ့အခါကျတော့ဒီယုံကြည်ချက်တွေကိုဆက်ပြီးတော့ခိုင်ခိုင်မာမာကင်ထားပါကိုယ့်ရဲ့လက်ပြာတန့်အောင်လို့နေသွားပါပြည်သူကိုလေးစားပါပြည်သူရဲ့အမြင်ကိုတံပိုးထားပါပြည်သူတွေဘာလိုချင်လဲဆိုတာကိုနားလည်ပါနိုင်ငံရေးလုပ်တယ်ဆိုတာပြည်သူရဲ့ရှေ့မှာတိတ်ပြီးရောက်နေလို့လည်းမဖြစ်ဘူး။နောက်မှာတိတ်ပြီးရောက်နေလို့လည်းမဖြစ်ဘူးဆိုတာဒီလိုပြောကြတယ်ဆိုတာအလုံးတည်ပြီးသားပဲဖြစ်ပါတယ်။ပြည်သူတွေနဲ့တခါတလေကိုကအရှိရတော့နေပေးရတယ်။တိတ်အရှိမရောက်အောင်ပြောရတာ။တကယ်ဆိုလို့ရှိရင်အရှိရခံပေးရမယ်ဆိုရင်အရှိရခံပေးရမယ်။အနောက်ကကာပေးရမယ်ဆိုရင်အနောက်ကကာပေးရမယ်။ဒါမှမဟုတ်အရှိတိတ်ရောက်နေတယ်ဆိုလို့ရှိရင်တော်ကြဆက်ပြတ်သွားမှာပေါ့။အဆက်ပြတ်သွားလို့ရှိရင်ကာကွယ်ဖို့ဆိုတာလည်းမလွယ်ဘူး။
ကိုကအနောက်ကတိတ်ကကြာရင်ဆိုရင်လည်းကားပေးဖို့ဟာမလွယ်ဘူးဒါကြောင့်မလို့ပြည်သူတွေရှေ့ကိုတိတ်လည်းမရောက်ရဘူးအနောက်ကိုတိတ်လည်းမရောက်ရဘူးပြည်သူတွေ ਨੇ လက်တွဲပြီးသွားပြီးတော့တကယ်ခံရမယ်ဆိုရှေ့ကပြေးခံလိုက်ကားရမယ်ဆိုရင်အနောက်ကကားဖို့လို့ရင်အနောက်ကိုပြေးပြီးတော့ကားလိုက်ပေါ့ဒီလိုစိတ်သဘောထားနဲ့ကျမတို့ရဲ့ဒီမိုကရေစီရဲဘော်ရဲ့ဘက်တွေကိုဆက်ပြီးတော့အလုပ်လုပ်သွားစေချင်ပါတယ်ပြီးတော့ကျွားဟာဟိုဘဘလို့ပေါ့နော်ကျိုးဆိုပါတယ်ဂယုဏမေတ္တာတွေအပြည့်နဲ့မပြောလို့ဂယုဏမေတ္တာမရှိတာမဟုတ်ပါဘူးကျမတို့လက်တွေ့ကြကြအလုပ်လုပ်ရမယ့်ဟာတွေကိုဟိုစောစီးပြောထားတာပဲကောင်းတယ်လေအလုပ်လုပ်ဖို့ကျမတို့မျှော်လင့်နေပါတယ်ဆိုတာကိုဒါကျမရိုးရိုးသားသားပြောတာပါကြောင်ကျမတို့အားလုံးဟာယုံကြည်ချက်အပြည့်အဝနဲ့ညီညီညွတ်ညွတ်နဲ့တကယ်ယုံကြည်ချက်ကိုအခြေခံပြီးတော့လုပ်တဲ့ရဲဘော်ရဲဘက်တွေဆိုတာညီညွတ်မှုရှိတယ်ယုံကြည်ချက်ကိုအခြေမခံမဲနဲ့ခံယူချက်ကိုအခြေခံရင်တော့ညီညွတ်မှုဆိုတာကွဲပြားတတ်ပါတယ်အဲ့တော့ကျမတို့ဟာတူတူအားလုံးလက်တွဲပြီးတော့ညီညီညွတ်ညွတ်နဲ့ကိုလိုချင်တဲ့ပန်းတိုင်ကိုလက်ပြတန်းတန်းနဲ့လွတ်လွတ်လပ်လပ်ကြည့်အများကြီးအဆုံးရောက်နိုင်ပါစေလို့ကျမအားလုံးကိုဆုတောင်းပေးလိုက်ပါတယ်ကျေးဇူးတင်ပါတယ်